ပြုလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပမှရဟန်းရှင်လူပြည်စုအလုံးဖေးရခတ်သိမ်းကင်းကင်းကြရကျမ်းမာချမ်းသာကံကောင်းကြပါစေ။ဖေဖော်ဝါရီလ15နဲ့27ကြာမှာချိုစည်းတတာကကြမ္မာအပြောင်းလဲအဆူအကောင်းတွေကိုဟောကြားပေးမှာဖြစ်ပါတယ်။ကိုညာဒီဝါရီကဇန်နဝါရီ27နဲ့ဖေဖော်ဝါရီ28ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာဒီဘွားရတော့ယခုကာလမှာပင်မကြီးစွာလောက်ကရမယ်စိတ်တည်ရှုပ်ထွေးမယ်အသိပညာအတတ်ပညာတွေရှာဆိုင်မယ်စီးပွားရေးကျန်းမာရေးလူမှုရေးလောင်ပိတ်သွားမယ်အိမ်တော်ရင်းနဲ့ဘဝရည်မှန်းချက်တွေထိုင်မိုက်နေတယ်ယာဓုတို့အလုတို့နေရာတို့မရှိသေးပါဘူးဘာလို့လို့ရှေ့တူကဲနောက်တူကဲလောင်ပိတ်နေခြင်းသူများကြောင့်အမှုတွေရောက်လာခြင်းပေးရရရခက်ခဲခြင်းနဲ့ရှင်ပြိုင်ဖြစ်စုဝယ်ယူမဲ့ဟာတွေပြောင်းမဲ့ဟာတွေစောင့်နေရပါတယ်မိတ်ဆွေကောင်းတော့တွေ့ဖို့ရှိပါတယ်အရာရာကံကောင်းဖို့ဘိုက်ကြီးတွေများကူညီပါဒီရဝင်ဒီရထွက်တဲ့ဖရာစီတွေလှိုက်ကူတောက်ဖူးပေးပါအိမ်မှာနေ့တိုင်းအဖြူရောင်ပန်းအပွင့်ပန်းအမျိုးမျိုးမပြောသည်ဘုရားကျော်များခொနည်းပြည့်အောင်လှူပါလောကဝိတုလောကဝိတုလောကဝိတုပရိစ္ဆေပါစိတ်ပါ၄နှစ်၃ပတ်လည်ထီထိုးပြပါဖတ်ဖူးရောင်နေအနုပြူရောင်နေမဟောဂနီရောင်နေနဲ့ခဲရောင်နက်ပြသည်အဝါရောင်နေဝှက်ပြပါမဖြစ်မနေငွေလူကျင်တဲ့လူများဒီကာလမှာတော့ဘုရားကျောင်းကဇေယျသွားပြီးတော့ငွေတွေလိုက်လှူပါတပြေပန်းနေလိုက်လူပါညအလင်းပြီးတော့ငွေလူပါရွှေတင်ကားကပ်ပြီးပါစံတော်ရှင်ဘုရား၄-၅သူပြအောင်တော့ပါငွေတွေရလာပါလိမ့်မယ်ကိုရာစီဘွားမိသားစုအလုံးကျမ်းမာချမ်းသာလူရပြည့်စုံကြပါစေ